စိတ်ချမ်းသာဖို့ကအဓိကပါပဲကိုစီချင်းနဲ့ပြီးဒီမှုတွေကလည်းရှိကြတာပဲဘာသိကြတာလဲလာကြည့်ကြပါကွယ်ငါအချိန်နဲ့စက္ကန့်တိုင်းတိုင်းနဲ့သိကြပါလေလက်ကဲလိုပါလေချက်တန်းလိုပါလေတိုင်းစံတဲ့နာရလည်းရဲချိုပါလေမင်းငါရဲ့နာမရှိတဲ့ရင်တော့သိပြောတာပဲငါရဲ့နေလမိတ်ထဲမင်းကိုဖိတ်ခေါ်ပါနဲ့ကြောင်ပြောင်းတဲ့ကန်တော်ကြီးရေကြောင်မှာရှောက်သွားမယ်ဒီရင်မင်းကြိုက်တဲ့အလုံးကသိမော်ဒီတော့စားမယ်ကားကိုစီးလုံးငါမယ်အပြေဦးနဲ့ထပ်သွားမယ်အမတ်တရားဓာတ်ပုံလေးရိုက်ပြီးဆိုမှတင်ထားတာငါရဲ့နာတဲ့သူမရဲ့စကားပဲအိမ်မက်နဲ့တကွာအပြင်မှာအေးပါကြစေမရဘူးသွားမယ်နေဝင်းကအဲ့လိုမျိုးမင်းအကြောင်းကိုကြွားတယ်စိတ်ထဲကိုကြီးပဲမင်းနဲ့မြောက်သူစိတ်ကူးထားတယ်မင်းနေတော့နေရမယ်ချွေးတယ်မရှိငါယုံစားတယ်ဝါပင်နေတဲ့ကြောင်းလဲတဲ့မင်းရဲ့ချစ်တဲ့လုံးတဲ့ဖြစ်စေယုံကြည်နေလိုက်မယ် Hey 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 လာလာရဲ့အိမ်မက်မျောလေးချက်ရှိတဲ့ပန်းပေါင်းစုံပွင့်တဲ့နေ့မှာချိန်ရလက်ချက်မင်းရဲ့လက်ကိုတွဲလို့ခရီးနေမတတ်နာတော်ကိုကြော်ပြီးဒီပင်လက်ပြဒီနဲ့သူသူတွေကိုအလုံးနဲ့မှန်မှန်ကြိုးစားအိမ်ရဝင်ရင်မင်းတပ်ပုံချီလွမ်းနေကိုအထိုးချကနေမစိုးပါငါတို့ဘဝရွှေမိုးပွင့်မိုးရွာသူသူရည်စားလေးမရမြည်မွေးတော့ဖို့ဘွာကျိုးလဲမင်းကငါကိုအားကိုအားရဆိုတော့စင်ရစင်ရမင်းကကားရများလို့ဒီကျူရှင်သွားချိုးတို့ချစ်တဲ့ဘွားမို့တတ်တဲ့ချီတဲ့ချီမရောဘူးအဝတ်ပြေးပါတော့အိမ်မက်လို့ကောင်းတော့မှတကူကြီးတဲ့ rainbow ချစ်မှုတို့လမ်းလို့တော့ကလိုက်တော့မင်းဖို့သုံးထားလို့တင်းတော့ဒါပြောပြတော့မင်းပြုံးအိမ်မက်တဲ့ကအိမ်မက်မင်းတို့ရဲ့ချစ်တဲ့ဘုံအိမ်မက်တွေဘုံကြီးတဲ့မင်းနဲ့မြောက်သူစိတ်ကူးထားတယ်မရှိငါယုံစားတယ်အင်းနဲ့မင်းလေးကြီးရဲ့တော့တဲ့ဘဝကလေးတဲ့ကြောင်းနဲ့မင်းရဲ့ချစ်တဲ့လုံးတဲ့ဖြစ်စေယုံကြည်နေလား